1990ပြည်နှစ်ကကူဝိတ်နိုင်ငံကိုကျူးကျော်မှုမှနှစ်နာသူတွေပေါ်အီရတ်မှရော်ကြီးပေးဖို့ကုလသမဂ္ဂ UN ရဲ့တောင်းဆိုချက်ကိုအဆုံးသတ်ရန်အတွက်လုံခြုံရေးကောင်စီတွင်ဖေဖော်ဝါရီလ22ရက်မှာတညီတညွတ်တဲ့မဲခွဲဆုံးဖြတ်ခဲ့ကြပါတယ်။အဲ့ဒီတောင်းဆိုချက်အရဘက်ဒက်ကစုစုပေါင်းရော်ကြီးပေးရမယ့်သူ15တန်းအတွက်ဒေါ်လာ 52.4 ဘီလီယံကိုပေးအပ်ခဲ့ပြီးဖြစ်ကြောင်း AP သတင်းအရသိရပါတယ်။ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ရှိအဆိုပါရော်ကြီးငွေကော်မရှင်အုပ်ချုပ်ရေးဘုတ်ဖွဲ့ဥက္ကဋ္ဌကုလသမဂ္ဂဆိုင်ရာအိုင်ယာလန်တန်မတ်မိုက်ကယ်ဂါဖီကမိမိတို့အဖွဲ့ရဲ့လှုပ်ဆောင်ချက်ကြောင့်လုံခြုံရေးကောင်စီအတွင်ထိရောက်သောနိုင်ငံပေါင်းစုံဝါဒနဲ့တမိုင်းဝင်အောင်မြင်မှုရခဲ့ပြီဖြစ်ကြောင်းမဲခွဲဆုံးဖြတ်ပြီးတဲ့နောက်လုံခြုံရေးကောင်စီကိုပြောကြားခဲ့ပါတယ်။ဒီရော်ကြီးငွေအတွက်ဒေါ်လာ352ဘီလီယံရဖို့ကျွန်တော်တို့ကော်မရှင်စီကိုတောင်းဆိုချက်ပေါင်း 1.9 တန်းတင်ပြခဲ့တာလက်ခံရရှိပါတယ်။အခုတောင်းဆိုသူ 1.5 တန်းအတွက်ပေးအပ်တဲ့ငွေပမာဏကဒေါ်လာ 52.4 ဘီလီယံဆိုတော့စုစုပေါင်းတောင်းဆိုချက်တွေရဲ့15ရာခိုင်နှုန်းကိုကိုစားပြုပါတယ်လို့၎င်းကဆက်လက်ပြောကြားခဲ့ပါတယ်။ဆဒမ်ဟူစိန်ရဲ့တပ်တွေကိုချိန်မုံခဲ့တဲ့ပထမပင်လယ်ကွေ့စစ်ပွဲမှာကူဝိတ်ကိုလွတ်မြောက်ချမ်းသာစေခဲ့ပြီးတဲ့နောက်ယင်းပရိပခအတွက်အီရတ်အနေနဲ့၎င်းရေနံတင်ပို့မှုမှရရှိတဲ့ငွေကြေးရဲ့တစ်ရာခိုင်နှုန်းကိုဖယ်ထားရန်1992ခုနှစ်ဧပြီလမှာလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တရက်ချမှတ်ခဲ့ပါတယ်။ကူဝိတ်နဲ့ပုံမကောင်းမွန်သောဆက်ဆံရေးကိုအတိမတ်ပြုတဲ့အနေနဲ့အီရတ်ကျူးကျော်မှုနောက်ပိုင်းလုံခြုံရေးကောင်စီကချမှတ်ထားတဲ့လိုအပ်ချက်များစွာအနက်စစ်ရေးတင်းမာမှုကိုအဆုံးသတ်ရန်ကောင်စီအတွင်းထက်မှန်မဲခွဲတဲ့အခါမှာရော်ကြီးပမာဏ900ဂိုင်းလုံးပေးအပ်ရန်2013ခုနှစ်မှာထက်မှန်ဆုံးဖြတ်ခဲ့ပါတယ်။အီရတ်အစိုးရဟာကူဝိတ်ပေါ်မတရားကျူးကျော်မှုရဲ့ဒဏ်ရာရလဒ်ကြောင့်ဆုံးရှုံးနှစ်နာမှုများလျော့ပေးရန်နိုင်ငံတကာတာဝန်ဝတ်တရားတွေကိုဖြည့်ဆည်းပေးခဲ့ပါကြောင်း UN ရော်ကြီးနဲ့ရန်ပုံငွေစီမံအုပ်ချုပ်ရေးကောင်စီအနေနဲ့ယခုဖေဖော်ဝါရီလ9ရက်မှာနောက်ဆုံးဆုံးဖြတ်ချက်ကိုချမှတ်ခဲ့ပါကြောင်းမိုက်ကယ်ဂါဖီကဆက်လက်ပြောကြားခဲ့ပါတယ်။1990ပြည့်နှစ်လွန်များကအီရတ်သို့မဟုတ်ကူဝိတ်မှထွက်ခွာရန်အတင်းအဓမ္မစေခိုင်းခံရသူများဒဏ်ရာရသူများသို့မဟုတ်အိမ်တော်ဘက်ကလေးတို့မဟုတ်မိဘတေဆုံးခဲ့ရသူများတို့မဟုတ်ပုဂ္ဂိုလ်တဦးချင်းစီဆုံးရှုံးမှုတွေအတွက်ဒေါ်လာ300,000အထိပေးအပ်ရန် UN ရော်ကြီးနဲ့ရန်ပုံငွေစီမံအုပ်ချုပ်ရေးကောင်စီကဦးစားပေးခဲ့ကြောင်း၎င်းကရှင်းပြခဲ့ပါတယ်။ယခုလူသားချင်းစာနာထောက်ထားမှုဆိုင်ရာဆုံးဖြတ်ချက်ဟာနိုင်ငံတကာအရေးဆိုမှုများရဲ့စင်ကဲဖြစ်စဉ်မှာတိတာထင်ရှားတဲ့ခြေလှမ်းတစ်ရက်လည်းဖြစ်ကြောင်း၎င်းကမှတ်ချက်ချခဲ့ပါတယ်။